အားလုံးပဲမင်္ဂလာပါရှင်ကပလာ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့စာရေးသူမဝင်းမြင့်ရေးသားထားတဲ့စုံလုံးကန်းသူဆိုတဲ့ဝတ္ထုတော်လေးကိုဖတ်ပြပေးသွားမှာဖြစ်ပါရရှင်စုံလုံးကန်းသူခင်မုန်းတဲ့ဖြစ်သူဦးနိုင်အောင်ကွယ်လွန်ချင်းကဆိုရင်ဒေါ်သူစာအသက်80ပြည့်ရန်3လမြတာလိုတော့သည်မတ်သူစာမင်းကောင်ကစိတ်မချဘူးကွာငါသိရင်ဘယ်လိုဖြစ်မလဲမင်းခက်သေးတယ်ဦးနိုင်အောင်ဒီဒေါ်သူစာကိုဤစကားမျိုးမကြခဏပြောလဲရှိသည်ဦးနိုင်အောင်နဲ့ဒေါ်သူစာတို့သည်သူတို့ချင်းလဲချင်းနှစ်ဖက်နှစ်ဖက်မိကလည်းတဘောသူတည်းအလျောက်ရှေးခေတ်အခါနှင့်လျော့ညီစွာတင်းတင်းတက်တက်လက်ထက်ပေါင်းသင်းလာခဲ့ကြသောရှေးလူကြီးဇနီးမောင်နှံဖြစ်သည်ဒေါ်သူစာကနာမည်နဲ့လိုက်အောင်ရုပ်ရည်ချော်မော်လှပသည်အနေအထိုင်အေးလွန်းယိုလွန်သည်ခင်မုန်းတဲ့ဦးအောင်နိုင်ရှာဖွေလုတ်ကန်ရသမျှကိုမှစီကန်းတကြထိမ့်သိမ့်ဆောင်ရှောက်ဆူဆောင်းတတ်သည်နှစ်ဖက်မိဘတွေကလက်ဖွဲ့လိုက်သည့်ပစ္စည်းဦးနိုင်အောင်၏ကြိုးစားမှုကြောင့်ပစ္စည်းဥစ္စာသည်တဖြည်းဖြည်းတိုးပွားလာခဲ့သည်ယခုပေါက်ဖွားထားသောသားနှစ်ယောက်သမီးနှစ်ယောက်သည်သူတို့သဘောကျဘဝကျင်ဖို့ရှာဖွေယူကြသည်ကိုဦးအောင်နိုင်နှင့်ဒေါ်သူစာတို့သည်မိတို့မြအပြစ်ဆိုခြင်းတားဆီးကန့်ကွက်ဖြစ်စီခြင်းမပြုပဲအေးလေမင်းတို့နဲ့ပေါင်းရမှာပဲမင်းတို့နှစ်သက်လို့စိတ်ချမ်းသာမှုဖြစ်ရင်ပြီးတာပေါ့ဟူသောစကားကိုသာဇနီးမောင်နှံနှစ်ယောက်ကြည်ဖြူစွာပြောသည်ပေးတင်ပေးထိုက်သည့်အရင်းနှင်းငွေကြေးကိုထုတ်ပေးလိုက်သည်ကို့ဘဝကျင်ပေါ်နှစ်ကိုမှွေလျော်သည့်နေရာမှာအိုးအိမ်ခွဲနေစေသည်သားသမီးများကလည်းမိဘတွေထုတ်ပေးသည့်ငွေကြေးဖြင့်သူတို့ဘဝကိုသူတို့ထူထောင်ကာတည်ချခွဲနေကြသည်ဦးနိုင်အောင်နဲ့ဒေါ်သူစာတို့အသက်80နီးလာသည့်ခါတွင်သူတို့အိမ်ကြီးပေါ်မှသူတို့အဖိုးကြီးအဖွားကြီးနှစ်ယောက်ထဲသာရှိနေကြတော့သည်။ကျမ်းမာရဲ့ချုပ်ရင်းစာပြုတ်လာသောဦးနိုင်အောင်ကဒေါ်သူစာ၏အကဲကိုကြည့်ကအထက်ပါအတိုင်းပြောခြင်းဖြစ်သည်။ဘာဖြစ်လို့စိတ်မချတာလဲကိုနိုင်အောင်ရဲ့။ကြုတ်လူမမဲခလင်းငယ်မှမဟုတ်တာ။ဒေါ်သူစာကအေးအေးဆေးဆေးပင်ပြန်မေးသည်။မင်းအဲ့ဒီလိုအေးဆက်ဆက်ပြုတ်မှုပုံတွေကြောင့်ဒါကြောင့်စိတ်မချတာပေါ့ကွာ။မင်းနကိုအနေကရိုးရအေးရမှာအခုအသက်ကြီးလာတော့အရိုးအေးပေါ်မှာထုံတိုင်းတာကပိုလာပြီဦးနိုင်အောင်ကပြောသည်ကျုပ်ကဘယ်လိုများထုံတိုင်းနေလို့ပါလဲပြောစမ်းပါအောင်ကိုနိုင်အောင်ရဲ့တတော်လဲနားဝေးတဲ့မိမပါလားတဘောမပေါက်နိုင်ပဲကိုဖြစ်နေတာမင်းသားသမီးတွေနဲ့ပတ်သက်လာရင်မင်းတုံလွန်ထိုင်းလွန်နေအကင်းမပါဘူးယုံလွန်အားကြီးတာကိုပြောနေတာမတူစားရဲ့โอ้พี่อ่ะเลยโกนายอองเยจုတ်တို့ယင်သွင်းယင်နဲ့သားသမီးအရင်တွေပဲဒီသားသမီးတွေကမှမယုံရရင်ရှင်နဲ့ကြုတ်ဘယ်သူကိုယုံရမှာလဲရှင်ရဲ့ပြောစမ်းပါအောင်စကပုံရှိတယ်မတူစားကျုံကိုယုံတော့တစ်ဖက်ပဲကန်းနေကွသားသမီးကိုယုံရင်ဇုံလုံးကန်းနေလို့စကပုံရှိရနဲ့မင်းတိတ်ယုံလုံးတာမကောင်းဘူးဒေါ်သူစာတီခင်မုန်းတဲ့ကသားသမီးတွေနဲ့ပတ်သက်ပြီးပြောနေသည်ကိုနားမလည်နိုင်အောင်ဖြစ်နေသည်ဦးနိုင်အောင်ဒီသားသမီးတွေကိုချစ်ခင်ကျင်နာရမှာဒေါ်သူစာထက်ပိုဒီကိုဒေါ်သူစာသိခဲ့ပါသည်တို့တော့သားသမီးတွေအိမ်အောင်ကြပြီးအိမ်ခွဲသွားကြပြီးနောက်မှာဤစကားမျိုးကိုမကြာခဏပြောလေရှိခဲ့သည်ထို့ကြောင့်ဒေါ်သူစာနားမလည်နိုင်အောင်ဖြစ်နေရသည်ပြောပဲပြောစမ်းပါအောင်ပြောမလဲမင်းသားသမီးတွေဦးနိုင်အောင်ကစကားမဆုံးမီဒေါ်သူစာကဖြဲ့၍ပြောပြန်ပြီလားကျုပ်တယောက်ထဲမွေးတာမဟုတ်ပါဘူးလို့ဟုတ်ဆိုလိုက်သည်အေးပါလေကဲတို့သားသမီးတွေအိမ်တော်မကြခင်အပြိုလူပြိုလူလူတွေဘဝမှာတို့နှစ်ယောက်ကိုဆက်ဆံပြုမှုပုံပြုစုလောက်ကင်ပေးပုံတွေဟာဘယ်လောက်ချစ်စရာကောင်းလဲမတူစားအင်မတန်မိဘကိုကျင်နာကြတယ်ကွအိမ်တော်ကြကြပြီးသူတို့ဇနီးတွေခင်မွန်းတွေနဲ့ကိုစီဖြစ်လာကြတော့တို့ကိုပြောဆိုဆက်ဆံပုံပြောင်းမသွားဘူးလားပြုစုယူရမှုရော့မသွားဘူးလားဟုတ်ဦးနိုင်အောင်ကမေးသည်ဒါတော့ဟုတ်ပါတယ်ဒါပေမဲ့အပြစ်တင်စရာမလိုဘူးလို့ထင်တယ်အိမ်ကလည်းခွဲနေကြပြီမဟုတ်လားသူတို့စီးပွားရေးနဲ့သူတို့သားသမီးအရေးနဲ့ဆိုတော့တခါတရံမှလာနိုင်ကြတယ်လာတဲ့အခါလဲသူတို့ကိစ္စတွေကရှိနေတော့ဘေးကြကြနေနိုင်ကြမလဲကြကြမနေနိုင်ကြတော့မပြုစုနိုင်ကြဘူးပေါ့ကိုနိုင်အောင်ရဲ့ဒေါ်သူစာကမိခင်ပြီးပြီးသားသမီးတွေကိုချစ်တော်စိတ်ဖြင့်ကာကွယ်ပြောသည်။ကဲပါလေ။ဒါကိုခွလွတ်ထိုက်လို့ခွလွတ်ပါတယ်။
လွန်ခဲ့တဲ့9ရက်လောက်ကငါတော်တော်ဖြစ်လိုက်တာမင်းတယောက်တည်းဘယ်လောက်ပင်ပန်းသွားလဲငါစိတ်ထဲမှာမင်းပါလဲရောအောက်ပြီးစိတ်ပူလိုက်တာသားတွေသမီးတွေကိုအကြောင်းကြားခေါ်လိုက်တာလာတော့လာကြပါရဲ့သူတို့ဘာလုပ်သွားကြလဲအီမင်းခွန်းကိုဦးနိုင်အောင်မေးလိုက်တော့အခါဒေါ်သူစာရုတ်တရက်ပြတ်မပြောပဲခန့်ငိုင်းငိုင်းဖြစ်အတန်ကြာတိတ်နေသည်ဦးနိုင်အောင်ပြောလဲပြောစရာပဲဖခင်ကြီးတော်တော်ပင်ဝေဒနာခံစားနေရသည်ဟုအကြောင်းကြားလိုက်တော့အခါသားသမီးတမတ်ချွေးမတွေရောက်လာကြပါသည်လောက်လောက်လာလာအရွယ်ရောက်နေကြပြီဖြစ်သည့်မိန်းကလေးမြေယောက်ကြားလေးတွေတရောင်းမှမပါလာကြချင်းငငယ်နှောင်းနှောင်းဘူးစုခရုတွေသာပါလာကြသည်ကလေးတွေကသူတို့တငယ်ချင်းတွေနဲ့ချိန်ထားကြလို့ဂရီးပြတ်မှာဆိုလို့တဲ့ចောင်းစာအရေးကြီးလို့တဲ့အိမ်ဆောင်မဲ့လူမရှိဘူးဒါကြောင့်မခေါ်ခဲ့တာအိမ်တန်ရှင်ရဲ့ချက်ပြုတ်ဖွှျော်ဖို့အိမ်ဖို့မရှိဘူးဒါကြောင့်မလာနိုင်ဘူးစသည့်အကြောင်းပြချက်တွေကိုသားများနဲ့သမီးများကပြောကြသည်ချွေးမများနဲ့သမက်များကမြည်တော့မှဖြည့်ရှင်ချက်မပင်ခတ်မှစိတ်နေကြသည်ဖခင်ချင်းမကြားမှဆိုသောကြောင့်လာတာလာကြသည်ဝိုင်းဖွဲ့ပြီးပစက်ဦးတက်ရာစကားတွေကိုပြောပြသည်အဖိုးကြီးအမေကြီးအတွက်မြည်သူကားမှစားတော့ဖွဲ့ရာဟု၍ယူဆောင်မလာကြအဖိုးကြီးအမေကြီးအိမ်မှာရှိတာကိုသာစားကြသည်အဖိုးကြီးအညစ်အကြေးကိုကင်တွယ်တုတ်တင်ရမဆိုထားနဲ့အဖိုးကြီးတရွေးထွေးသည်ကိုပင်ထွေးခံကင်ပေးဖို့မရကြချင်းအမေကြီးကသာလျှင်ထွေးချလိုက်သည့်တရွေးတွေကိုတုတ်ပေးသည်ထွေးခံကိုဆေးသည်အဖိုးကြီးအနားမှာသားသမီးတွေရှိခိုက်အဖိုးကြီးလဲလှယ်ထားသည့်အဝတ်တွေကိုလျှော်လိုက်အောင်မည်ဆိုကာသွားလျှော်နေသည်မိသည့်သားသမီးကားမှာအဝတ်တစ်ထည်မလျှော်ပေးခဲ့ချင်းသူအတွင်းကပင်ငွေလုံးနေသည့်အတွက်ပတ်စံပေးပါအောင်ဟုတောင်းသူကတောင်းသည်ငွေပေးရင်တယောက်တည်းကိုတော့ကွက်မပေးနဲ့ဗျအားလုံးကိုပေးပါဟုအရေးဆိုသူကဆိုသည်ဘာမှအကူအညီလည်းမရဘာအဖော်မလည်းမရပဲရှိတာစားပြီးပတ်စံတောင်းနေကြတော့သားသမီးတွေကိုဦးနိုင်အောင်သည်အိယာထက်လှဲလျောင်းရင်းကမျက်မှောင်ကုတ်ကြည့်နေလိုက်သည်ထို့နောက်အဖေနားအေးအေးတိတ်တိတ်နေချင်တယ်ကွယ်ပြန်ကြတော့အဖေအတွက်စိတ်မပူကြနဲ့သွားကြသွားကြခေါ်တင်းမှခေါ်ခိုင်းတော့မယ်ဟူသောစကားဖြင့်အလိမ်မှာတုံးကနှင်လိုက်သည်ထို့နောက်နောက်တယောက်မှမပေါ်လာကြတော့ပေအဝေးမှကြားမရည်အခြေအနေဘယ်လိုနေသေးလဲဟုမြည်သည့်သားသမီးကားမှမမေးခဲ့ပေဤဒီကိုရည်စူးပြီးဦးနိုင်အောင်ကသူတို့လာတော့လာပါရဲ့ဘာလို့သွားကြလဲဟုမေးလိုက်ခြင်းဖြစ်သည်ငိုင်းနေတော့ဒေါ်တူစာကတက်ပြင်းချပြီးဖြေသည်ဒါတော့ရှင်လည်းအသိပဲလေပြောစရာမလိုတော့ပါဘူးအေးအဲ့ဒါကြောင့်မင်းကိုဇော်လုံးကမ်းမယ်လို့ပြောတာသားသမီးတွေကိုအာမကိုနဲ့မတူစားရေဆိုတာစုံရည်တာရှိတယ်ဆံရည်မရှိဘူးကွသူတို့ကပေးချင်ကျွေးချင်နေဆိုအောင်တော့သူတို့မယားသူတို့လင်တွေကရှိနေကြတယ်တစိမ့်ဖတ်နေပြီးပြောစရာဖြစ်လာတယ်ဒါကြောင့်ကိုရှိမှကိုစားရမယ်သူတို့ကမယုံစားနဲ့ဦးနိုင်အောင်နဲ့ဒေါ်တူစာတို့သည်သားသမီးတွေအိမ်ခွဲသွားကြပြီးမှနှစ်ယောက်တည်းဖြစ်နေ၍ကုဖော်လောင်ဖက်အိမ်ဖော်မွေးခဲ့ဖူးပါသည်ထို့သောအစင်မပြေနိုင်အောင်ဖြစ်နေသောကြောင့်အိမ်ဖော်သုံးယောက်လဲပြီးသည့်နောက်စိတ်ကုန်သွားကြသည်အိမ်ဖော်လဲတရားမှမထားကြတော့ဘဲအဖိုးကြီးနဲ့အမေကြီးနှစ်ယောက်တည်းဖြစ်သလိုနေလာခဲ့ကြသည်မိခင်အိုကြီးနဲ့ဖခင်အိုကြီးနှစ်ယောက်တည်းကိုညီမြစ်သူမရှိဘဲဖြစ်သလိုနေထိုင်ကြရသည်ကိုသားသမီးတွေမသိကြသည်မဟုတ်သိကြသည်ထို့သောအဖေနဲ့အမေကိုအတူလာနေပြီးဖြူစုလောက်ကန်ပေးပါမယ်။စားစေးကိုတော့အဖေနဲ့အမေထုတ်ပါနော်။အဖိုးကြီးအမေကြီးနှစ်ယောက်တည်းစားတော့ကုန်ကြသည်ကဖြစ်လောက်သည်မဟုတ်။အမေခံဖြူစုရလာနေမိ။သားသမီးချွေးမှတမတ်အိမ်နောက်စုတစုံကပင်လူတွေ၁၀ယောက်ထက်မနည်း။ဤလူစုတွေကိုအိုစာနာစာစုထားသည့်အထုံးလေးတွေကထုတ်ပြီးစားသုံးနေရသည့်အဖိုးကြီးနဲ့အမေကြီးကနှစ်ရှည်လများမြည်တို့တာဝန်ယူကြွေးထားနိုင်ပါမည်နည်း။တို့ဖြစ်အပေးอยู่မတဲ့ပဲအဖိုးကြီးအဖွားကြီးနှစ်ယောက်ထဲအထီးကျန်ဖြစ်နေကြသည်မှာကြာပေပြီယခုအဖိုးကြီးကြားမရဲ့အခြေအနေတော်တော်ဆိုးဝါးသည်ဟုအကြောင်းကြားချက်အရာရောက်လာကြတော့လဲဖော်ပြခဲ့သည့်အတိုင်းရောက်လာစားတော့ပတ်စံတော့မရတော့မကြည့်တာဘာမှအကူအညီမပေးပဲပြန်ကုန်ကြလေပြီသူတို့ကိုယ်တိုင်လောက်ကန်ပြုစုပေးခြင်းမလုပ်လို့လင်လောက်ကန်ပေးနိုင်သည့်အရွယ်ရောက်နေသည့်လောက်လောက်လာလာမြေတွေတရားမှမပါလာပဲမီတာအောင်စောသည့်အရွယ်ဘုစုကယူတွေကိုသာခေါ်လာကြချည်သည်မြည်တော့ပင်ဖြစ်စေ
ကျားမရေဖောက်ပြန်နေသည့်ဇေယအိုဇနီးမောင်နှံကနီနီကက်ကက်အားကိုးစရာဟု၍သူတို့ဇနီးမောင်နှံသာရှိပေတော့သည်အဖိုးကြီးဝေဒနာသည်ထလိုက်လဲလိုက်ဖြင့်တရှောင်ရှောင်ဖြစ်နေသည်ကျားမရေအတွက်ငွေကိုမနှမျောပဲစိတ်တိုင်းကျဆရာဝန်တဦးပြစ်တဦးလဲကကုသပါတော်လဲကံကုန်နေစိတ်သွားပြီဖြစ်သည့်အတွက်မတ်သူစာငါမှာကြားပြောဆိုတာတွေကိုသတိပြုပါကိုဘဝအတွက်ကိုစဉ်းစားပါစုံလုံးကနဲ့အဖြစ်မရောက်ပါနဲ့ဟူသောစကားကိုတဖွားဖွားမှကြားရင်ဦးနိုင်အောင်တီချစ်လှစွာသောငယ်ပေါင်းစနီကောင်းတူဆိုးဖက်ပေါင်းတင်လာသည့်ဒေါ်သူစာ၏လက်ထဲမှပင်ဝိညာဉ်ချုပ်သွားရှာသည်ဒေါ်သူစာ၏ပူဆွေးတော့ကသည်ကြီးမားလှပါပြီသည်ဒီအိမ်နဲ့ငါတယောက်တည်းဘယ်လိုနေရပါမလဲနာဖျားမချမ်းဖြစ်ခက်တော်မယ်ဒေါ်သူစာသည်အလူးလဲငိုကြွေးခြင်းကိုမပြုတော့လဲစိတ်အလွန်အမင်းထိခိုက်နေသည်ကိုမူသားသမီးချွေးမနှင့်တမတ်များကတေချာစွာတည်ကြသည်ထို့ကြောင့်သားသမီးတမတ်ချွေးမများ၏အမှုအရာအပြောဆိုဆက်ဆံပုံများသည်အဖိုးကြီးရှေ့စဉ်နှင့်မတူအရေခွန်ချွတ်ချလိုက်သလိုလုံးဝပြောင်းလဲသွားသည်ကိုဒေါ်သူစာအံ့ဩစွာတွေ့ရမြင်ရသိရသည်အမေအားရှိအောင်သမီးကယူဆိုင်လှုပ်ထားတဲ့ပူတင်လေးမြေးကြည့်ပါအောင်အမေဟူသောချွေးမ၏ယူရကျင်နာတန်အမေအတွက်နိုင်ငံသားပန်းသီးလေတလုံးကို15ချက်တောင်ပေးရတယ်အခုမှတင်းဘောကဆင်းလာတဲ့လူတယောက်စီကဝယ်လာခဲ့တာလက်ဆက်လိုက်တာအမေရဲ့ဂရင်းပေါအောင်စားနော်ကျွန်တော်အခုခွာလိုက်မယ်ဟူသောဂယုတဆိုင်ရှိလာသည့်တမန်ဤအတန်းဟောရာအမေတောက်ပို့ဟောလင်မောင်ကိုဈေးကတဘူး80တောင်ပေးခဲ့ရတယ်အမေကိုအသက်ရှင်နေခိုင်အာဘာတရားပြုစုကျွေးမွေးတော့မယ်လို့ဆုံးဖြတ်ပြီးဈေးကိုမတွက်ပဲဝယ်လာတာဟူသောသမီးဤအတန်းအမေအတွက်အားစေးလေရှာလိုက်ရတာအမေရဲ့စေးဆိုင်တွေကိုနှံ့ရောဘေးမှာမှမရဘူးနောက်မှခင်နေတဲ့တငယ်ချင်းတယောက်စီကတောင်းတောင်းပန်ပန်နဲ့ဆွဲလာခဲ့တာအားရှိအောင်အမေမှန်မှန်တောက်ကုံရင်အာမနာနဲ့အားစေးရှာဖို့ကျွန်တော်တာဝန်ထားဟူသောတားဤအားရစပွဲကောင်းသောအတန်းဒေါ်သူစာသည်အဖိုးကြီးကိုလွမ်းတီးစိတ်ပင်ပျောက်ွယ်လူနေဖြစ်သွားသည်ဒေါ်သူစာဝမ်းတာလိုက်သည်ဖြစ်ခြင်းကြည်နူးလိုက်သည်ဖြစ်ခြင်းကြည်နှက်လိုက်သည်ဖြစ်ခြင်းအာကိုလိုက်သည်ဖြစ်ခြင်းသားသမီးတမတ်ချွေးမများသည်ဒေါ်သူစာထံတပြားမတောင်းယူသူတို့အိတ်ထဲကထုတ်ပြီးပြုစုကြွေးမွေးနေကြခြင်းဖြစ်သည်ဒေါ်သူစာသည်ဝမ်းမြောက်ကြည်နူးခြင်းကိုအတိုင်းမတိခံစားနေရသည်အဖိုးကြီးဆုံးပြီးနှစ်လနီးပါးကြာသည့်တိုင်အောင်သားသမီးချွေးမတမတ်များညအိတ်ညနေအတူနေပြီးစောင့်ရှောက်ပြုစုကြသည်အားပေးနှစ်သိမ့်ကြသည်ဂယုဆိုင်ကျွေးမွေးကြသည်နှစ်လနီးပါးကြာလာသောအခါသားသမီးချွေးမတမတ်များကတညီတညွတ်ထဲအကြံဉာဏ်ပေးကြသည်အမေရဲ့ကျွန်တော်တို့ကအိုးရင်ခွဲတယ်ဆိုတော့ကျွန်တော်တို့စီးပွားရေးနောက်ပိုင်းမှာအိမ်ကိုကြည့်ရှုထိန်သိမ်းရေးဖြစ်ထားလို့မဖြစ်တဲ့ကိစ္စတွေကရှိနေတော့အမေနားမှာအချိန်ပြည့်မနေနိုင်ကြဘူးအမေတယောက်တည်းကိုလည်းပြစ်မထားရဘူးဒါကြောင့်ကျွန်တော်တို့အိမ်ကိုအမေပြောင်းလိုက်ခဲ့ပါ။တားကြီးကဆိုသည်ဟုတ်ပါတယ်အမေကျမလည်းပြောမလို့ပဲအမေကိုတနာတာနဲ့ပြောမထွက်လို့ပါကျမတို့အိမ်ကိုပြောင်းနေနော်လိုက်မယ်ဆိုရင်အခုချက်ချင်းပြောင်းလိုက်နိုင်အောင်စီစဉ်မယ်သမီးကြီးကဆိုသည်ဟာမမကြီးတယောက်တည်းမမေကိုအပိုင်စီလို့ပဲရမလဲမာတာပိတုကိုတော့အနန္တော်တဲ့အမေကျေးဇူးကိုကျွန်တော်တို့လည်းဆက်ချင်တယ်လေအမေတအိမ်ထဲမှာတော့မနေနဲ့နော်မိဘကျေးဇူးမဆက်လိုက်ရလို့ကျွန်တော်အပေအကြမခံနိုင်ဘူးဗျဟုတ်သားငယ်ကဆိုသည်သားနဲ့သမီးမတူဘူးအမေရဲ့သမီးအိမ်ကမှအမေအတွက်ပိုရင်နာအငယ်ဆုံးသမီးမို့အမေအချစ်ဆုံးလို့ပြောဘူးတယ်ကျမအိမ်ကိုအမေလိုက်ခဲ့ရမယ်သမီးထွေးကပြောသည်သားသမီးတွေကအနန္တကျေးဇူးရှင်မိခင်ကြီးကိုသူကျွေးမြင်ငါပြုစုမည်ဟု၍ကျေးဇူးအလွန်အမင်းဆက်လို့နေသည့်အတွက်အဝေမတက်ဖြစ်နေကြသည်ကိုဒေါ်သူစာသည်ပီတိဖြစ်စွာပြုံးတော်မျက်နာဖြင့်သားသမီးတွေမျက်နာကိုကြည်နူးစွာတလှဲ့စီကြည့်နေသည်ထို့အခါတမက်နှစ်ယောက်နှင့်ချွေးမနှစ်ယောက်ကအကောင်းဆုံးအကြံဉာဏ်ပေးကြသည်အမေကချွေးမရဲ့သားရဲ့မခွဲကြဘဲအတူတူချစ်တယ်ဆိုတာအသိပါအမေသာအခုလိုက်ရင်ကျွန်တော်တို့ကျမတို့ကဦးကောင်းပေါ်ရွက်ပြီးပင့်ခေါ်သွားကြမှာပါဒါပေမဲ့တဦးတယောက်တည်းအိမ်မှာအမေနေလို့ကြံလူတွေမပြုတ်စွရရင်ကျေနပ်မှာမဟုတ်ဘူးဒါကြောင့်ကျွန်တော်တို့ကျမတို့အကြံပေးချင်ပါတယ်ချွ
ချွေးမများတမက်များကဤအတိတ်ပဲမျိုးထွက်သောစကားကိုတညိတညာလေးပြောကြသည်ဟုတ်တယ်ကဲဘယ်လိုအကြံဉာဏ်မျိုးလဲပြောကြစမ်းပါဦးဒေါ်သူစာကကြည်နူးစွာမေးသည်ထိုအခါချွေးမများနှင့်တမက်များကဤသို့အကြံဉာဏ်ပေးကြသည်ဒေါ်သူစာအနေဖြင့်ဤအိမ်ကြီးမှတယောက်ထဲနေ၍မြည်သည့်နေနှင်းများမဖြစ်နိုင်ကြောင်းသားသမီးတွေကလည်းပြောခဲ့သည့်အတိုင်းအချိန်ပြည့်နေ့ရက်ရှည်လျားစွာမလာနိုင်မနေနိုင်ကြောင်းထို့အပြင်ဒေါ်သူစာသည်အသက်အရွယ်အိုမင်းမဆွမ်းဖြစ်လာသည့်ဖြင့်ဇယအိုတို့ထုံးစံအတိုင်းတနေ့ရွှေတနေ့ငွေဆိုသလိုအစာယောဂါကလည်းထွေကောင်းထွေမီဖြစ်ကြောင်းထို့ကြောင့်ပစ္စည်းဥစ္စာအိုးအိမ်ရွှေငွေရတနာအတွင်းပစ္စည်းတွေကိုဒေါ်သူစာလက်ဝယ်ထားလင်မင်းမင်းရော့ရော့ဖြစ်ပျောက်ဆုံးကုန်ပါကသားသမီးချွေးမှတမက်များအနေဖြင့်တယောက်တယောက်တန်တရားဖြစ်ပြီးစိတ်ဝန်းကွဲစရာဖြစ်လာနိုင်ကြောင်းတို့အတွက်ဒေါ်သူစာသည်ဤအိမ်ကြီးကိုရောင်းချကာသားသမီးများကိုအချိုးချခွဲဝယ်ပေးလိုက်လင်တင့်လျော်မည်လက်ဝယ်ရှိထားသည့်အတွင်ပစ္စည်းရွှေငွေရတနာတွေကိုလည်းသားသမီးများမျက်နာစုံညီစုပုံခွဲဝယ်ပေးလိုက်လင်ကောင်းမည်ဒေါ်သူစာအနေဖြင့်သားသမီးချွေးမှတမက်များ၏စေတနာကိုလက်တွေ့တည်နေပြီဖြစ်သည့်အတွက်နေရေးစားရေးလုံးဝပူပန်စရာမလိုတော့ကြောင်းမွေးကျေးစုကိုဆက်လိုသောသားသမီးများချွေးမတမက်များကဒီအမေအိုကြီးအသက်ထင်ရှားရှိစဉ်မှာအားပါတရကျွေးမွေးပြကြမိတာဖြစ်သောကြောင့်အကိုအကြီးဆုံးအိမ်ကစပြီးတအိမ်မှာသုံးလစီအိမ်ဦးခန့်မှာရိုတေစွာထားပြီးပြုစုကျွေးမွေးသွားကြမည်ဤနည်းဖြင့်အမေအသက်ရှိစဉ်ကျေးဇူးဆက်ကြလင်ကောင်းမည်ဟူသောအကြံဉာဏ်ကိုချွေးမများနှင့်တမက်များကပြောပြသည်သူတို့အသက်ပေးချစ်သောဇနီးများခင်ပွန်းများကအလွန်အမင်းကောင်းသောအကြံဉာဏ်ကိုပေးကြသောအခါသားနှစ်ယောက်နှင့်သမီးနှစ်ယောက်ကလည်းချွင်းချက်မရှိတဘောတူထောက်ခံသည်ဤအကြံအတိုင်းလိုက်နာခြင်းသည်အမေအတွက်အကောင်းဆုံးဖြစ်ကြောင်းသားသမီးများနှောင်တနေရာကောင်းအောင်တအိမ်သုံးလစီကြွားရောက်ချင်းမြင့်ခြင်းဖြင့်သားသမီးများကိုနှဲ့ရွာနှိပ်ပန်ရောက်အောင်ကဲတင်ပမည်အကြောင်းဝိုင်းဝန်းတောင်းပန်ကြသည်နဂိုဝင်အတိုင်းစားမရှိအောင်ချစ်လာခဲ့သည့်မိခင်မေတ္တာကြောင့်ဒေါ်သူစာသည်သားသမီးများစိတ်ချမ်းသာရေးနောင်တနေရာကောင်းရေးကိုမျှော်တွေးထောက်ရှုကာသားသမီးချွေးမှတမက်များပေးသည့်အကြံဉာဏ်အတိုင်းလိုက်နာရန်ဦးကောင်းကိုနှိပ်ပြလိုက်သည်ဝမ်းသာလုံးမကဝမ်းသာကြသည့်သားသမီးချွေးမှတမက်များကဒေါ်သူစာကိုဝိုင်းဝန်းပွေဖက်နန်းရှုံကြသည်ဒေါ်သူစာသည်ချီနူးဝမ်းသာလုံးသည့်မျက်ရည်တွေစီးကြလာရှာသည်အဖိုးကြီးရဲ့သားသမီးချွေးမတမက်တွေကကျုပ်ကိုဘယ်လောက်များကျင်နာကြဂရုစိုက်ကြတယ်ဆိုတာလာကြည့်လက်ဆမ်းပါအောင်ဟုစိတ်ထဲကတန်တပြောလိုက်မိသည်သားသမီးချွေးမတမက်များသည်သူတို့ဂတိရှိထားသည့်အတိုင်းပထမ3လစီမှာဒေါ်သူစာကိုဥကောင်းပေါ်ရွက်ထားယုံသမင်းဂရုစိုက်ကြသည်ပြုစုယူရကြသည်စီဥထောပတ်ကောင်းတို့ရရာကိုအထူးစီမံချက်ပြုတ်ကျွေးမွေးကြသည်စေဝါကိုလိုလေသေးမရှိရှာဖွေပေးထားကြသည်ပထမ3လဆေးသွားပြီး၍ဒုတိယ3လအကြိမ်အဖြစ်သားအကြီးဆုံးအိမ်တို့တပတ်ပြန်လည်လာခဲ့သည်ထိုအခါချွေးမှဖြစ်သူသည်ယခင်3လကလိုဂရုမစိုက်တော့ခြင်းပြုစုရွရချင်လည်းမရှိတော့ကောင်းကောင်းမွန်မွန်လဲတွေးမွေးခြင်းမပြုဒေါ်သူစာဖြစ်ကြတဲ့ဆန်းစားနေရသည့်ထမင်းတလုတ်ကိုပင်အန်ထွက်အောင်ဆူဆောင်သည်တာဝန်ကြီးလေးကြောင့်ရရှိလာများလက်မခံနိုင်ကြောင်းပြုစုလောက်ကန်ပေးရသည်မှပင်ပန်းကြောင်းအိမ်မှာပါအဖေါ်မှမရပဲငုတ်တုတ်ထိုင်စားနေကြောင်းကို့အဝတ်ကိုလျှော်ကို့ထမင်းကိုထည့်စားကို့ပကံကိုဆေးဟူသောအေးဆက်မာကြောသည့်စကားရက်ဆက်သည့်စကားမယိုင်းသည့်စကားတွေကိုသာပြောလာသည်မယားဖြစ်သူကမကြည့်ဖြူသောအခါဒေါ်သူစာသားကလည်းအမေကိုမေးမြန်းကြည့်ရှုခြင်းဂရုစိုက်ခြင်းမရှိတော့ခြင်းမယားမျက်နှာလိုမျက်နှာရဖြစ်အောင်သူကိုယ်တိုင်ကပင်မယားနီးတူစူဆောင်ပြောဆိုခြင်းမျိုးလုပ်လာသည်။ကဲ၊သားကြီးရဲ့အမေကိုသားလဲအိမ်ကိုသာပို့ပါတော့ကွယ်။ဟူသောစကားကိုဒေါ်သူစာကပြောတော့အခါသားကြီးနှင့်ချွေးမကြီးတို့သည်မိနစ်ပင်မဆိုင်တော့ပဲချက်ချင်းပင်ပို့လိုက်ကြသည်။သားလဲနှင့်ချွေးမလက်ကလည်းထူးမခြားနာပို့လို့တောင်စိုးသည်ဟုဒေါ်သူစာသိလိုက်သည်။ဒုတင်ကြကြမနေနိုင်တော့ပဲတပတ်လောက်ရှိလျှင်တမီးကြီးအိမ်ကိုပြောင်းခဲ့ရသည်။သမီးကြီးကသားနှစ်ယောက်ချွေးမနှစ်ယောက်လိုစူဆောင်ပြောဆိုခြင်းမပြုတော့လေကြီးကြီးသားသားမရှိချင်းသားသမီးချင်းအတူတူကျမကကြီးတာဝန်ယူကျွေးရမယ်ဆိုတာတော့မဟုတ်သေးပါဘူး
အမေပစ္စည်းကိုကျမကသူတို့ထပ်ပို့ရထားတယ်ဆိုရင်တော့ဟုတ်သားပေါ့အတူတူနေရတာချင်းပဲဘာကြောင့်ကျမကိုတာဝန်ပို့ပေးရတာလဲဟူသောစကားမျိုးကိုမူပြောသည်ကျွေးမွေးပြုစုရာမှာသားနှင့်ချွေးမတို့ပြုမူလိုက်သည့်စံချိန်ကိုမမိတော့လဲဒေါ်သူစာအဖို့စိတ်ချမ်းသာမှုမရရှာတော့ပြီတမတ်ဖြစ်သူကလည်းလုံးဝအရေးလုံးမင်းမြန်ပြောဆိုကြည့်ရှုခြင်းမရှိတော့သည့်အပြင်ဒေါ်သူစာကြားအောင်တမင်ပြောသလားမသိဇနီးဖြစ်သူကိုအတုံးစီရင်စစ်သည်ငွေကြေးအတုံးဆွဲစည်းကမ်းမဲ့သောမိမလင်းယောက်ျားရှာဖွေသည့်ပစ္စည်းကိုနောက်ပိုင်းကလူပိုတွေတင်ထားပြီးကျွေးပစ်နေသည်ဟုသောစကားမျိုးကိုတွင်တွင်ပြောတော့သည်တမီးကြီးကလည်းမိခင်ကြီးကိုမကြည့်ဖြူတော့သောကြောင့်လင်းပြောသမျှကိုနားချိုပြီးနှုတ်ဆက်နေခြင်းလားလင်းကိုကြောက်ရတဲ့အတွက်ငြိမ်နေခြင်းလားဒေါ်သူစာအမှန်ကိုမသိတော့လဲသူတို့အိမ်ပေါ်မှာမိခင်အိုကြီးကိုလက်မခံလို့တော့ចောင်းကုန်မူဒေါ်သူစာတေချာစွာသိနေပြီဖြစ်သည်။တမင်းအငယ်ဆုံးဖြစ်သောကြောင့်အချစ်ဆုံးဖြစ်ခဲ့သောတမီးထွေးအိမ်ကိုသာပို့ပေးပါတော့ဟုဒေါ်သူစာကဆိုသောအခါတမီးကြီးသည်လုံးဝသားစီခြင်းမပြုဘဲချက်ချင်းပို့ပေးလိုက်သည်။ထိုအချိန်မှာဒေါ်သူစာသည်မျက်စိနာနေသည်။မျက်စိနာနေခြင်းကိုတမီးကြီးသိပါသည်။ထို့သောအရေးတယူကြည့်ရှုခြင်းမျက်စင်းခတ်ပေးခြင်းမလုပ်ခဲကျွေးသည့်သမီးဟင်းကလည်းဒေါ်တူစာမျက်စိကိုအကြောင်းမပြုဘဲသူတို့စားသည့်ဟင်းနဲ့သာကျွေးသည်ကျွေးသည့်ဟင်းနဲ့မစားဘဲတဲ့သည့်အစားစာလေးလုပ်ခိုင်းလေအပြောဆိုခံရလေရှိသည့်အတွက်ဒေါ်တူစာကဘာမှမပြောတော့ဘဲသမီးကြီးသာစားရသည့်အချိန်မနေတော့ချင်းစိတ်ဆင်းရဲမှုကြောင့်ညအချိန်အိမ်မပြောအဖိုးကြီးပြောခဲ့စဉ်ကမယုံခဲ့မိသည့်ကိုနောင်တရခြင်းဖြင့်ငိုမိမျက်ရည်ကျမိထို့အခါမျက်စိနာကပို၍သာဆိုးလာတော့သည်မျက်စင်းဝယ်စရာလက်ထဲမှာပတ်စံတပြားမှမရှိတော့ချင်းတမီးထွေးအိမ်ကိုငင်းငယ်တယောက်ကစိုက်ကားဖြစ်လိုက်ပို့သည်ဟဲ့ကောင်ပြန်ခေါ်သွားသူ့တမီးမရှိဘူးခရီးထွက်နေတယ်အိမ်ရှိကိုစိုက်ကားရက်လိုက်လင်ပင်တမတ်အငယ်ကအမောပြေစင်မြေစကားမျိုးဖြင့်စေးနှင်လိုက်သည်တမီးထွေးကတကယ်ပဲခရီးထွက်နေသလားရှိလျက်နှင့်လင်းကိုကြောက်ရသောကြောင့်မထွက်ဝံ့မခေါ်ဝံ့ရလာမသိအရေးအယောင်ပင်မမြင်ရချင်းအိမ်ပေါ်တွင်မူတမတ်အငယ်၏ဆွေမျိုးတွေကိုတွေ့နေရသည်ကျွန်တော်တို့အိမ်ကအလှဲ့ပြီးလို့လာဖို့တာဗျလိုက်ဖို့သည့်မြင်းငယ်ကပြန်អော်သည်အေးပါသူ့သမီးမှမရှိပဲငါလက်မခံနိုင်ဘူးသူ့သားအကြီးဆုံးအိမ်ကိုတော့ပို့လိုက်ပို့တော့မြင်းငယ်သည်တပြည့်တောက်တောက်ပြောဆိုရေရွတ်ခါဒေါ်သူစား၏သားအကြီးဆုံးအိမ်သို့လိုက်ပို့သည်ဒီတစ်ချိန်တော့သူတာဝန်ကုန်ပြီဟုမှတ်လေသလားမသိအိမ်ရှိရောက်ပြီးဒေါ်သူစားစိုက်ကားပေါ်ကဆင်းသည့်နှစ်တပြိုင်နဲ့နောက်ကျောင်းကိုတကြိုးတည်းလစ်ပြေးလေတော့သည်တားကြီးကမွေးသောမြင်းငယ်တစ်တိုက်ကကစားနေကြသည်ဒေါ်သူစားကိုမြင်သောအခါဝိုင်းပြေးဖက်ကြတွဲကြစကားပြောကြအိမ်ပေါ်ကိုလှမ်းခေါ်ကြတားကြီးအရေးအယောင်မမြင်ရချွေးမကြီးကထွက်လာသည်အဖွားကြီးဒီအိမ်မှာလူအဝင်ထွက်မရှိရဘူးတဲ့ဘေးရင်ကဟောထားတယ်ခြေနှစ်ချောင်းလက်ခံရင်အဖွားကြီးသားဆင်းရဲလိမ့်မယ်လို့ဟောထားလို့တခြားအိမ်မှာသွားနေချေဤစကားကိုသာပြောပြီးသူ့ကလေးနှစ်ယောက်ကိုခေါ်ယူကာအိမ်တကားကိုပိတ်လိုက်သည်ဒေါ်သူစားသည်အယူခံသည့်စကားတခေါ်မှမပြောတော့ဘဲတားလက်အိမ်ကိုခြေလင်းလျှောက်လာခဲ့၏အချိန်လွန်နေပြီဖြစ်၍ထမင်းကလည်းစားရေကလည်းငန့်မွန်းတက်ချစ်ချစ်တောက်ပူနေသည့်နေပူချိန်ထဲမှာဖနက်ဆုပ်လေးစီးပြီးထီးမပါပဲအဝတ်ထုတ်လေးကိုမလိုက်မနှင်းကောင်းမော်တင်လာခဲ့ရသောဒေါ်သူစာသည်တားလဲအိမ်ရှိရောက်သောအခါရုတ်တရက်မဝင်ဝင့်သေးပဲအိမ်ရှိတစ်ပင်အောင်မှခြေကုံလက်ပန်းကျစွာထိုင်နေလိုက်ရသည်မျက်စိကပိုဆိုးလာသည့်အပြင်အပူရှက်သွား၍လာမသည်ကြည့်မကောင်းပဲဖြစ်လာသည်မောလွန်သောကြောင့်ရင်ကိုလက်ဖြစ်ဖြစ်ကကောင်းစွာမကြည့်နိုင်သောမျက်လုံးဖြင့်အိမ်ဖက်ကိုအာယူကြည့်လိုက်သည်မုံမိုင်းရီဝဲသောမြင်ကွင်းထဲမှာကလေးတယောက်သူရှိရာသို့ပြေးလာသည်အနားရောက်သောအခါထိုကလေးသည်သူ့သားလက်ဤကလေးဖြစ်နေကြောင်းသိရသည်အဖွာတယောက်ထဲလားနေအောင်ကျွန်တော်အဖေကိုသွားပြောအောင်မယ်ကလေးကပြောပြောဆိုဆိုအိမ်ဖက်သို့ပြန်ပြေးသွားသည်ဒေါ်သူစားသည်မျှော်လင့်ကြီးစွာဖြင့်စိုးလွန်ကျဉ်လွန်သောမျက်လုံးကိုမှိတ်ကားစောင့်နေခိုင်းသူ့သားလက်သူ့အနားရောက်လာသည်ကျွန်တော်အိမ်အလှမဟုတ်သေးပဲနဲ့ဘာလာလုပ်တာလဲတားလက်ဤမင်းဟန်နေလေတန်ကဒေါ်သူစာရင်ဝကိုစောင့်ကန်လိုက်သလိုဖြစ်သွားသည်အေးပါကွယ်သ
ตมีถ้วยเองอะไรบ้าตุยเอาจ้ากับตมีถ้วยขี้ตัวนี่ใครหมดแล้วมาขันไหนบูเปล่าล่ะเนี่ยตาจีเองตัวเลยเชนเนช่างแล้วมาขันยาบูหรอเป็นหัวท่าเร่เลยตาจังดอตุซาสกามส่งมีตาเล็กกับเพียบเปล่าเลยดิอะไรก็เลยนะขมยาตมีเบ๋มาตัวบูมันเนี่ยก็เวซีเรามาเองก็ไม่มาเนี่ยด้วยล่ะแค่ดีเลยตุยเอาจ้าไปกับสวยมิวเรตเปล่าจีเอ็มอตินท่าจุ้ยนี่อะไรตุยเอาจ้าก็เจ้านี่อะไร ขมยาก็เล่นไม่ขนาดนั้นดอตุซาอีผู้ยาวนี่เองนี่ตัวมีลงเทก้าเมียเยรีดีตาซีเมียจ้าลาจ้าดีอเมเบโกตัวบีเป็นมานี่ยามาเลต้าเอดอตุซาอีมีตาเปียวในดอดีดอตุซาดีเจ้กวยสว่าชายเวชายเวตีแทนสว่างูจุไลชาดีอเมมีสิเลนานี่เดพี่อะไรพี่นี่เดต้าเอดอตุซาก็งูชายยิ้มเปียวไลดีฮู้ล่ะ ตาเล็กกับพี่ใส่กาดซีหลังคอไลดีโทรน่ากระซานี่ตัวตู้ตาโกอภัยเสียงตัวไม่ตาไม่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 เปล่าเลยฮู้มาจ้ากาตัวตู้สาวก็เสียงตัวปุ๊บีเงยกว่าเช่นเก่งสว่าเนี่ยนั่นเลยเก็บผิดทางแค่ลีรอดีตัวตู้สาวตาอจีโซเอ็งเปลี่ยนสามดีเอ็งอาจจะต่อเล็กแค่สันลาบาดีตาอจีโซสนิกาจ้าวเวนลูตัวเสียงจ้า ตัวเองก็ลาจีบ้าหูยาวมามีแม่มีก็เพิกเขาดีโทรจ้าตาจีเอ็มมานี่ก็มานมาเรื่อยอาลูสู้จ้าส่งจ้าดีตัวเราก็ไม่ท้าที่ตาตมีเรื่อยอาลูไล่ปลาลาจ้าดีเอ็มบอกว่าเรนดามาเอเอลูลูพี่เข้มบีลูจีเรก็สกัดย้อนในจ้าเสียมาคลีเรก็เอ็นเชิดติเป็นยิ่งมากษาในจ้าดีเจ้าน่าจงแค่อีเดจีมานี่ก็มานมาเลี้ยวกับไม่ท้าที่คลีเรอสู้อุนิสู้ในจ้าดี ทุกอย่างอยู่ดูเช่นสูบิสกับพี่จ้ากษัตริย์จ้ามาเอ็งเชื่อติเป็นเอาตัวสู้กันในจ้าต่อคลีตไตโก้เอ็งบอกวันนั้นมาสกับพี่ในจ้าที่มีปัตตไตก้าก้าวสวรรค์แล้วมีในยาดีเฮ้เฮ้เอ๋ล่ะบาลูนี่จ้าอะไรเหรอเป็นลูกกษัตริย์จ้าอะไรทุกจ้าต่อกษัตริย์นี่ก็สกับพี่เนี่ยมาแลนจิตรีทาร์ไลมีโตดอดูจ้าตาจิกาไม่ได้ดี โทรคาอาลงนอตุริกาบาวันนั้นพ่อมาเอาจีไรจ้าดิคลีมาเดียวกาสักกูสู้ด้วยอาวุธสู้ด้วยสู้สีท่าต่อยาจีโกอาวุธเท่าจีตัวเอวูกางพ่อมาหยุดท่าดิเนี่ยลงก็ไม่ท่าดิจังคลีริกาเลสุเควบีไทยนี่จ้าดิอาเท่าจีอูกางบอกว่าเนี่ยสิไม่ท่าบีอาพ่อจีอุตรันลบท่าต่อคลีมาลีกาชิจินดันเนี่ยหามโยพีเลสุเควไทยนี่จ้าต่อคลีริแทน จะสู้ปีจะสู้ตัวบีนี่เวียเสือหูจ้างไปในดีเลสุเควไทยในตัวคลีริกามีดูการมันลำบากไปเน้นเท่าในจ้าดีจะสู้กันเน้นเท่าไรเนี่ยอพอจิตรันคลีมาลีกาเจ้กวยสว่างงูแหมพิวไรเนี่ยอีกซานี่ก็ตรีท้าไรมีต่อค่ะดอตุซาตาจิกาแลมีไรเช่นพี่ดีโทรค่ะคลีตาไตกาเดียวตะคงพี่ไรจ้าดีจะนอรุอภิรุอเมริอาลงกา อพ่อก็เน้นทุกตัวกษัตริย์ในจ้าละมิมิกะอพ่อในตัวอังเล่าด่าตัวยันละเพเพอพ่อหัวราโลเมเมโรเลตัวอังหัวจ้าเนาะตาตาโรจีลาโรเลเพเพโรเมเมโรอพ่อก็เน้นทุกตัวตาตาโรกับเพเพโรเมเมโรก็เน้นทุกตาอังอะคู่กันเลยกับตาอังเตนิจ้าละคาเลเรอพี่ก็จ้าลายาโตค่ะแต่แม่ด้วยในช่วยมาเรก้าเนี่ยน่าเปียเปียเพี้ยเอ็งเปียงกงจ้าดีตาเนี่ยเอาเนี่ยตมีเนี่ยก็เสียงโดนไล่ตัวจ้าดี ดูดอตัวรอพูอลาเก่าตัวเลยอาคาหนาวแค่เลยบีเสวามาด้วยแบบพิลาแค่ตัวมีสีหน้าเจ้าจอดูซาอิมยันลงนับพอดีส่งลงกันตัวแค่ชาดีขันซาลาแค่ตัวอพยาวิตนาเจ้าโคโกยามแม่อพีเพี้ยเสียงว่าดาวินยูบีตัวแต่งตัวโบราณพิธีมากาลาดังอตัวเป็นจ้าแค่บีเขมุ่งแต่อู่อ่างในอิตรีเบสกาโกน้ำเท้าเมจีมาตัวเชื่อมยาตาเพี้ย ตาตมีเรก็จะไม่ยุ่งจีเข็ดต่อตัวสัตย์เดียวกันอู่นายอังเปียวเข็ดลงตาตมีก็ยงเย่ส่งลงกันต่อบัวตัวเดียวกันอธิษฐานอาโกยามแม่พี่ๆลู่ล้อกามาทักขวัตตัวชาบีก็ตาตมีแต่แม่ช่วยมารอตรีเดียยาสิยันลู่แม่แม่คลีเรก็กันเดียกันซีมาพันดีบีแต่ยศสองปีอะไรนี่ตาลาหูมองน้ำมันเลี้ยวโลที่ลันสวดด้วยลายมีจารอดีเขาแก่บ้าเช่ที่นี่อะไรมาเบ สายดูมาเว้นเมียยีตาทาเรส่งลงกันดูสุรวุฒิโตเลยบีส่งลงตัววาไปเช่นน้าเซมเปียร์จ้วยเจสุเตมาเรเช่น